အားလုံးမေမင်္ဂလာပါအားလုံးနဲ့ဒီနေ့မနက်မှာပြန်လည်ဆုံတွေ့ခွင့်ရတဲ့အတွက်ဖခင်ယေရှုတော်ချီးမွမ်းနေဒီနေ့ကတော့သတိစ်ဒေးစ်တူ30ဆိုတဲ့ကျွန်မရဲ့ဒီဗိုရှင်နယ်ဆီးရီးရဲ့နောက်ဆုံးနေ့ပဲဖြစ်ပါတယ်နောက်ဆုံးနေ့ဒီတိုင်အောင်ဖခင်ပူဆောင်ပေးတဲ့အရာတို့ယေရှုတော်ချီးမွမ်းနေဒီရက်30အတွင်းမှာကျွန်မရဲ့ဘဝသက်တာထဲမှာဖခင်အလုပ်လုပ်ခဲ့တဲ့အရာတွေကိုဝေ
တွက်လည်းအသက်တာမှာတိဆောက်စရာခွန်အားယူစရာဖြစ်လိမ့်မယ်လို့အထူးပဲယုံကြည်ပါရတယ်။အဲကျွန်မအနေနဲ့ပေါ့နှုတ်ကပတ်တော်မွေငှခင်မှာပေါ့နော်ကျွန်မကျေးဇူးချီးမွမ်းခြင်းနဲ့ရတယ်ကျွန်မကျေးဇူးတင်ခြင်းနဲ့သူတွေကိုလည်းဒီနေရာကနေပြီးတော့ကျေးဇူးတင်ခြင်းပါတယ်အရှေးဦးစွာကျွန်မဘုရားသခင်ကိုချစ်ပြီးကျမရဲ့အသက်တာအပေါ်မှာအများကြီးကောင်းချီးပေးခဲ့တဲ့ကျမရဲ့ဝိညာဉ်ဖခင်နဲ့မိခင်ဖြစ်တဲ့ဆရာဇော်လေးအောင်ဆရာမရင်တို့ကိုလည်းကျမကျေးဇူးတင်ခြင်းနဲ့ဘာကြောင့်လဲဆိုတော့တကယ်ကိုကျမရဲ့အသက်တာမှာဆရာနဲ့ဆရာမရှိခြင်းအပြင်ကျမဘာမှမဟုတ်တဲ့လူငယ်လေးတယောက်ဘဝကနေပြီးတော့ဘုရားသခင်အသုံးပြုတဲ့လူတယောက်ဖြစ်လာစေတဲ့ကျမရဲ့ရက်30 series မှာလည်းနားထောင်တဲ့ညီကိုမောင်နှမတွေဆိုရင်လည်းသိမှာပါတကယ်ပါကျမစကားစမှာဩကိုကိုအားငယ်တဲ့အရာတွေမလုံနိုင်မှုချင်းတဲ့အရာတွေနားမလေတဲ့အရာတွေတွေ့ကြုံမရှိတဲ့အရာတွေအများကြီးရှိတယ်ကျမကြောင်းနေတက်ပြီးတော့ဒါတွေကိုတိလာတာလည်းမဟုတ်ပါဘူးလုံရင်လုံရင်နဲ့ခေါင်းဆောင်တွေရဲ့လမ်းပြပေးမှုတွေနားခံရင်းနဲ့ကျမရဲ့အသက်တာဟာတိုးတက်လာတာဖြစ်တယ်။ဒါကြောင့်မလို့ကျမရဲ့ဘဝမှာတော့ဒီဝိညာဉ်ကောင်းဆောင်နေဟာကျမအတွက်အရင်ကတန်ဖိုးရှိတဲ့သူတွေဖြစ်ပါတယ်။ဘယ်တော့မှလည်းတန်ဖိုးဖြတ်နိုင်မှာမဟုတ်ဘူး။ကျမဘဝကိုဘာမှမဟုတ်တဲ့ဘဝကနေပြီးတော့နော်ဒီအခြေအနေထိရောက်အောင်လမ်းပြပေးခဲ့တဲ့သူတွေဖြစ်တဲ့အတွက်ကြောင့်ကျမအနေနဲ့ဒီနေရာကနေကျေးဇူးတင်ကြောင်းကိုပြောပြခြင်းနဲ့ကျမရဲ့ဘဝကိုဒါဖျားပေးတဲ့အကောင်းဆုံးသောလက်ဆောင်လေးပဲဖြစ်ပါတယ်။နောက်ပြီးတော့ကျမရဲ့အသက်တာထဲမှာကျမနဲ့အတူတူခုချိန်ထိလက်တွဲပြီးတော့အမှုတော်ဆောင်တဲ့အမှုတော်ဆောင်ဖို့ဆောင်ဖက်တီးတင်းတော်ရဲ့ခေါင်းဆောင်တွေအတီးတီးကိုလည်းအထူးပဲကျေးဇူးတင်နေစရာရာကိုပြောပြခြင်းနဲ့ကျမအခုဆိုရင်အမှုတော်ဆောင်တာ12နှစ်ပေါ့နော်ရှိလာပြီ။ဒီ12နှစ်ကာလအတွင်းမှာအခြေအနေတွေအမျိုးမျိုးနဲ့ကြုံရတယ်။ကောင်းတဲ့အခြေအနေ၊ဆိုးတဲ့အခြေအနေတွေ၊လူတွေချီးမြှောက်ခံရတဲ့အခြေအနေ၊လူတွေကြိတ်ရိတ်ခံရတဲ့အခြေအနေတွေအမျိုးမျိုးကြုံရပါတယ်ဒါပေမဲ့အချိန်တွေတိုင်းမှာဖခင်ရဲ့စကားကိုနားထောင်ပြီးကျွန်မနဲ့အတူလက်တွဲပြီးတော့လှူဆောင်နေသူတွေအပေါ်မှာဖခင်သခင်အထူးကောင်းချီးပေးပါစေ။ကျွန်မတို့လူတိုင်းကိုတော့ပြန်ပြီးတော့ယေရှုမဆက်နိုင်ပေမဲ့သင်တို့ရဲ့လုံခဲ့တဲ့အရာတွေအပေါ်မှာဖခင်သခင်ပြန်လည်ပြီးတော့ယေရှုဆက်ပေးမှာဖြစ်တယ်။နောက်ပြီးတော့ကျွန်မဒီစနစ်တာကာလအတွင်းမှာအမှုတော်ဆောင်တဲ့အခါမှာကျွန်မနဲ့အတူထိတွေ့ခဲ့တဲ့မိတ်ဆွေတွေဆရာဆရာမတွေအားလုံးကိုလည်းယေရှုတင်ခြင်းနဲ့ကျွန်မရဲ့တင်ဆရာမြင်ဆရာတွေဖြစ်ပါတယ်ချို့တော်သူတွေဟာတကယ်ကိုကျွန်မရဲ့ဘဝအတွက်သူတို့ရဲ့တတော်ကြည့်ပြီးခွန်အားယူရတဲ့အချိန်တွေရှိတယ်သူတို့နဲ့အတူတူလက်တွဲအလုပ်ဆောင်နေရင်းနဲ့ကိုယ့်ရဲ့အသက်တာထဲမှာလည်းအများကြီးအသင်ယူခဲ့ရတဲ့အရာတွေရှိတယ်အဲ့တော့ထိတွေ့ခဲ့ရတဲ့မိတ်ဆွေတွေအားလုံးအတွက်လည်းဖခင်ယေရှုတော်ကိုချီးမွမ်းနေဒီနေရာကနေပဲကျွန်မအနေနဲ့ယေရှုတင်နေဆိုတဲ့စကားကိုပြောပြချင်ပါတယ်အနာမည်နဲ့တော့တယောက်ချင်းစီတိုင်းကိုတော့ကျွန်မမဖော်ပြနိုင်တော့ဘောနော်ဘာလို့ဆိုအရင်များတာဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့ကျွန်မထိတွေ့ခွင့်ရခဲ့တဲ့လူတိုင်းအတွက်ကျွန်မယေရှုတော်ချီးမွမ်းနေနောက်ပြီးတော့လည်းကျွန်မရဲ့အသက်တာထဲမှာဆူတောင်းပေးနေတဲ့သူတွေနော်ကျွန်မရဲ့ဆူတောင်းဖွဲ့တွေလည်းအထူးပဲယေရှုတင်နေဆိုတဲ့ကြောင့်ပြောပြချင်တယ်ဘာကြောင့်လဲဆိုဒီအချိန်လေးထိရောက်လောက်ကျွန်မကိုအမြဲတမ်းမှာနောက်ကွယ်ရနေဆူတောင်းပေးနေတဲ့သူတွေရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်အယောက်ချင်းစီတိုင်းကိုဖခင်အထူးပဲကောင်းချီးပေးပါစေတို့ကျမတို့ရဲ့အသက်တာဟာကိုကောင်းလို့ကိုတယောက်တည်းတော်လို့ရည်တည်နိုင်တာမဟုတ်ပါဘူးဘဝဟာအမြဲတမ်းမှကိုယ့်ရဲ့အနာမှာကောင်းတဲ့လူတွေဝန်းရံထားလို့ပဲဖြစ်တယ်တော့ကိုပတ်ဝန်းကျင်မှာရှိတဲ့ကောင်းတဲ့လူတွေအတွက်ကျမတို့အမြဲတမ်းမှကျေးဇူးတော်ချီးမွမ်းနေဖို့လိုအပ်တယ်အာမင်ဟုတ်ပြီဆက်လက်ပြီးတော့တော့ကျမတို့နှုတ်ကပတ်တော်ဒီနေ့မှာအတူတူသွားရအောင်ကျမနောက်ဆုံးအနေနဲ့ပေါ့နော်ကျမရဲ့အသက်တာထဲမှာဖခင်သင်ပေးတဲ့အရာပြီးတော့ကျမအမြဲတမ်းမှအားကြလေးလာပြီးအတူယူရတဲ့သူရှိပါတယ်အဲ့သူကတော့ကျမတို့ဖခင်ယေရှုခရစ်တော်ရဲ့အနာမှာအနီးကပ်နေခွင့်ရတဲ့လူ၃ယောက်ဖြစ်တဲ့ပေတရုယာကုပ်ယောဟန်သူတို့ပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့၃ယောက်ဟာယေရှုခရစ်တော်မြေကြီးမှာအမှုတော်ဆောင်တဲ့အချိန်မှာသူများတွေထပ်ပို့ပြီးတော့ယေရှုနဲ့အနီးကပ်နေခွင့်ရတယ်။ယေရှုခရစ်တော်သွားတဲ့နေရာတွေမှာအနီးကပ်လိုက်ခွင့်ရတယ်ယေရှုရဲ့အပျော်ရွှင်ဆုံးအချိန်တွေမှာယေရှုရဲ့အောင်မြင်ခြင်းတွေကိုသူတို့ဟာမြင်တွေ့ခွင့်ရတယ်။ယေရှုခရစ်တော်ရဲ့နာကျင်တဲ့အချိန်မှာလည်းသူတို့ဟာယေရှုနဲ့အတူတူရှိခဲ့ကြတယ်။ယေရှုတရက်မှာတာဘောတောင်မှာသွားပြီးတော့မောရှေနဲ့အေလိယနဲ့
တွေ့ပြီးသူစုတေးမဲ့အကြောင်းကိုဆွေးနွေးတဲ့အချိန်မှာသူတုံထုံလူတုံးယောက်ပေတရုရာကိုယောဟန်တုံးယောက်ဟာယေရှုနဲ့အတူတူတာပေါ်တောင်းမှာလိုက်လာခဲ့ကြတယ်။ယေရှုရဲ့မျက်နာမှာဘုံတော်ရောင်ကြီးတို့ထွန်းတောက်တာကိုသူတို့မျက်စိနဲ့မြင်ခွင့်ရတယ်။ဖခင်ရဲ့အောင်မြင်ခြင်းဘုံကြီးခြင်းကိုသူတို့ဟာမြင်တွေ့ခွင့်ရခဲ့တဲ့လူတွေဖြစ်တယ်။ဒီပြင်တနေ့မှာယေရှုကေသရှိမန်ဥယျာဉ်မှာသွား
ဒီနေ့ကျွန်တော်တို့ကိုယ်တိုင်ကိုယ်စားလှယ်ပြီးတော့ယေရှုရဲ့အနာကျင်ဆုံးချိန်နေမှာသူတို့တုံ့ပြန်ဟာမြင်တွေ့ခွင့်ရတယ်။ယေရှုရဲ့အနာကျင်ဆုံးချိန်နေမှာသူတို့ရှိခွင့်ရခဲ့တယ်။ကျွန်မဘာဖြစ်လို့သူတို့အားကြလဲဆိုတော့ကျွန်မလည်းသူတို့လိုဖြစ်ချင်တယ်။ယေရှုရဲ့အနီးဆုံးမှာနေခွင့်ရတဲ့သူဖြစ်ချင်တယ်။ ချို့တပည့်စနစ်ယောက်ထဲမှာကျန်တဲ့တပည့်တွေကလည်းယေရှုရဲ့တပည့်လို့ခေါ်ခံရပါတယ်။ယေရှုခရစ်တော်ရဲ့အနောက်ကိုသူတို့လိုက်ခွင့်ရတယ်။သူများတွေထထတော့သူတို့ကပို့ပြီးတော့ယဉ်နီခွင့်ရတယ်။အနီးကပ်သင်ယူလေ့လာခွင့်ရပါတယ်။ဒါပေမဲ့ဒီလူ၃ယောက်ကိုတော့သူတို့ဟာလိုက်လို့မမြင်ဘူး။ဘာကြောင့်လဲဆိုတော့သူတို့၃ယောက်ကယေရှုရဲ့အနီးကပ်ဆုံးနေခွင့်ရတဲ့သူတွေဖြစ်နေတဲ့အတွက် သူတို့ဟာယေရှုရဲ့အကြောင်းကိုသူများတွေထပ်ပို့ပြီးတော့သူတို့ဟာဂါဂါနာနာသိခွင့်ရတဲ့သူတွေဖြစ်လာတယ်။တကယ်ပဲသူတို့ကလည်းယေရှုရဲ့နောက်ကိုလိုက်တဲ့အခါမှာယေရှုနဲ့ပတ်သက်ပြီးတောက်လောင်လို့လေဒါတော့အနီးကပ်ရှိတာပေါ့ဟုတ်လား။လူတယောက်ကတယောက်နဲ့အနီးကပ်ရှိဖို့ဆိုတာကစိတ်မပါဘဲနဲ့တော့အနီးကပ်ရှိနိုင်ဖို့ဆိုတာမဖြစ်နိုင်။ယေရှုကဘလောက်ပဲခုတ်ခုတ်ပေတရုမလိုက်ခြင်းပါလာမာ
say Winsamu, Mishibu, so Yeshua let row, coma, mobu, betwato row, coma, mobu, Yeshua let rogo. Gimare agency ne, toali yale, kodwazi, a jam shima, hobu pete. The gay go through Baganile. The king will say Winsabi. The king a better be a mirama, dog long needy, luri pete a treasure. Yeshua let row. ตุตวาลียายามาขอตวาดาဖြစ်တယ်เยชูอ่ะတည့်ရက်မှာသူတို့၃ယောက်ကိုជីမားတဲ့အကျန်စီနဲ့အသုံးပြုမယ်ဆိုတာကြိုတင်ပြီးတော့လေเยชูမှာအစီစဉ်ရှိပြီးသားဖြစ်တယ်ဒါကြောင့်၁၂ယောက်ထဲမှာဒီ၃ယောက်ကိုသူကတွားလီယာမှာသူခေါ်သွားတယ်သူ့ရဲ့အကျန်စီတော့ရှိတဲ့အတွက်ကျမတို့ကြောင့်မို့သူတို့ကိုအရင်အားကြကိုရောကျမတို့လေသူတို့၃ယောက်လိုပဲကိုရောရဲ့အနီးမှာနေခွင့်ရတဲ့သူကျမဖြစ်ချင်တယ်เยชูရဲ့အန
ကျမတို့ရဲ့အသက်တာဘာကြောင့်မလို့ယေရှုကအနီးဆုံးမှာထားပြီးတော့အနီးကပ်သွန်သင်ရတာလေဘာကြောင့်အခြားတပည့်တော်တွေနဲ့မတူဘူးတကယ်တော့ဖခင်ကပါရှယ်လတီဆိုတာမရှိဟုတ်လားမျက်နှာလိုက်တယ်ဆိုတာမရှိအားလုံးကိုချစ်တယ်ယေရှုတပည့်တော်ဆက်နေအားလုံးကိုချစ်တယ်တပည့်တော်ခုနှစ်ဆယ်ချစ်တယ်တပည့်တော်တရားနှစ်ဆယ်ချစ်တယ်ယေရှုတလောကလုံးကိုချစ်တယ်အားလုံးအတွက်အသက်ကိုဘေဘီကေတင်လောက်တဲ့အထိသူချစ်တ
nee kwin pe ya da le so yesu thuru ne patat pi chi ma de agency shi lo ta ni ma thuru 3 yaw ha tui mission ko mie ji ma sat le pe saung me tu ri phit de twa ja bdu ri ya yesu ye ni song ma nee kwin ya ma le so ye yesu sait win za de ya ri sait win za pi yesu lout chin le a ya ri account the phom me lu ri ya yesu ye a ni song ma nee kwin ya le me along wa yesu chit da be along ne yesu atu winyan a phin ku chein ma le tan shin daw winyan a phin atu shi ni da mae di lu 3 yak ga ro yesu mie ji ma shi ni de chein ma ba jaw tu ne a ni song nee kwin ya le yesu ye a chan si shi lo yesu ha tru ko a thong pyu pi prathama u song a tin daw paw la de petru ye tya ho cha cha petru ye ye yin ne evangeli we nga cha cha a tin daw so paw la de yakob ha tani cha ro a jerusalem a tin daw ye khong saung chi phit la de Johan ha le thoni la kaw me Christo ye evangeli de yaw tay saung ne pauk ko phit la de balaw thi tru ha phaya twat yu yu chun chun ta da na ro ko tay saung khe le so ya chumaw chan sa ma chi nyin nai na phit de amen a ro di lu 3 yaw ha ba chang yesu ye ani song ma ni khwin ya le prathama au song ni ne ya ro yesu christo ko dai nga tru ko a chan si shi ye twat tu ye ta da na ne patat pi lo a chan si shi de twat yesu ga ani ka ti tan tru ko kho pi lo then be နေခြင်းဖြစ်တယ်ဒီနေ့ကျမမေးခြင်းနဲ့မေးခွန်းကျမတို့နှလုံးသားတကယ်ပဲဖရားဆရာနဲ့တည်ယူခြင်းစိတ်ရှိလားဖရားရဲ့သာသနာတော်အတွက်ကျမတို့တကယ်စိတ်အားကြီးသလား
ဖျားလှုပ်ခြင်းနဲ့အရာတွေဖျားသခင်ချစ်တယ်ပျောက်ဆုံးဝိညာဉ်တွေကိုကျမတို့ချစ်လာဖျားသခင်ချစ်တဲ့လူတွေကိုကျမတို့ချစ်သလားငယ်လို့ကျမတို့ဟာယေရှုရဲ့နှလုံးသားတကယ်လိုချင်တာမှန်တယ်ဆိုတော့ယေရှုရဲ့ကျမတို့သူရဲ့အနီးကအနီးကိုချင်းကပ်ခွင့်ပေးလာမှာဖြစ်တယ်အဲ့တော့ကျမတို့ရဲ့နှလုံးသားဟာတို့ရုကဲ့သို့ဖြစ်ဖို့လိုတယ်အဲ့တော့ဒီတုံးယောက်ကအားနည်းချက်မရှိရတော့မဟုတ်ဘူးအားန
Thunderu ဘယ်လိုခေါ်လဲဆို Sons of Thunders လို့ခေါ်တယ်မိုးကြိုးသားတွေလို့ခေါ်တယ်အမြဲဒေါသထွက်နေတဲ့အတွက်ကြောင့်သူတို့ကတစ်ချိန်လုံးကလည်းပဲပြောရမယ်ဆိုလို့ရှိရင်เนาะလူကျန်းနေထင်မာတဲ့တငါသေးတွေဆိုတော့စိတ်ပြင်းထန်တဲ့လူတွေဖြစ်တယ်အဲ့တော့သူတို့ကဒေါသကြီးတဲ့လူတွေသူတို့ဟာအဲ့ဒီအချိန်ကာလမှာလူတွေအနေနဲ့ကြည့်မယ်ဆိုအတိုင်းဝိုင်းအနေနဲ့ကြည့်မယ်ဆိုရင်နာမည်ကြီးအတိုင်းဝိုင်းတွေကလည်းမဟုတ်ဘူးတငါသေးတွေဖြစ်တယ်သူတို့အားလုံးဟာဒါပေမဲ့အံ့ဩစရာကောင်းတယ်သူတို့သုံးယောက်ဟာပထမဦးဆုံးယေရှုရွေးချယ်တဲ့တပည့်တော်တွေဖြစ်တယ်ပြီးတော့သူတို့သုံးယောက်ဟာအားနည်းချက်တွေရှိပေမဲ့သခင်နဲ့ပတ်သက်ပြီးတော့အယံကိုစိတ်အားကြီးတဲ့လူတွေဖြစ်တယ်ဒုတိယအရေးချင်းကတော့ဘာကြောင့်အနည်းဆုံးမှနေခွင့်ရလဲဆိုတော့သူတို့ကယေရှုနဲ့ပတ်သက်ပြီးတော့အယံကိုစိတ်အားကြီးရယ်ယေရှုနဲ့ပတ်သက်ပြီးသူတို့မှာရှိရဲ့ passion ဟာ 100% ဖြစ်တယ်နည်းနည်းတော့ဝယ်သူတို့ကဖခင်နဲ့ပတ်သက်ပြီးတက်ကြွတောက်လောင်တာမဟုတ်သူတို့က 100% တက်ကြွတောက်လောင်တဲ့အဖွဲ့ကြီးဖြစ်တယ်ယာအနော်ဒီယာကုပ်နဲ့ယောဟန်ဆိုလို့ရှိရင်ယေရှုကပြောလဲဆိုတရက်မှာနော်ရှမာကုခရစ်ဝင်ခန်းကြီး30မှာကျမတို့ကြည့်ကြည့်ရဲ့အခါမှာအငယ်35မှာသူတို့ဟာယေရှုစီကိုယောက်လာပြီးတော့ယေရှုပြောတယ်ကိုရောတဲ့ကိုရောနိုင်ငံတော်တီထောင်တဲ့အချိန်ကြိုက်ကိုရဲ့လက်ရာနဲ့လက်ဝဲမှာထိုင်နေသူကျွန်တော်တို့နှစ်ယောက်ဖြစ်ချင်တယ်တဲ့ဘယ်သူမှရိခွင့်ရမတောင်းတောင်းလို့ရမှန်းအောင်သူတို့မသိဘူးအဲ့ဒီခွင့်ရကိုတောင်းရှိတယ်မှန်းအောင်သူတို့မသိဘူးလူတွေကဒါပေမဲ့သူတို့နှစ်ယောက်ကတော့သိတယ်သူတို့နှစ်ယောက်ရဲ့စာငတ်မှုသူတို့နှစ်ယောက်ရဲ့ပြင်းပြမှုဖျားအတွက်သူတို့အသက်ရှင်ချင်တာအဲ့ဒီလောက် level တိသူတို့သွားချင်တာယူယူလေးပဲမြေကြီးမှာနေတဲ့ခါမှာကခရစ်တော်တော့ငါဘာရဲ့ဖြစ်အနေအစားချောင်းနေဆိုတော့လိုက်လိုက်အောင်မယ်ဆိုတာမျိုးမဟုတ်ဘူး။ဖျားသခင်နဲ့နှီးကျင်တယ်မြေကြီးမှာပဲနှီးကျင်တာမဟုတ်ဘူးကောင်းငင်မှာရောက်ရင်တော့မှကျွန်တော်အနည်းဆုံးမှကိုတော့အနာမှနှီးနိုင်သမျှနှီးတဲ့လူပဲကျွန်တော်ဖြစ်ချင်တယ်။ယောဟန်အားလုံးသိတဲ့အတိုင်းပဲသူမြေကြီးမှာနေကြတဲ့ယေရှုရဲ့ရင်ခွင်မှာလျောင်းတဲ့တပည့်တော်ဖြစ်တယ်။အာမင်။အဲ့တော့သူကောင်းငင်ရောက်ရင်လည်းပဲကိုရောနဲ့အနည်းဆုံးမှနော်လက်ရံနဲ့လက်ဝဲဆိုရင်တော့ကယောဟန်မရောငါလက်ရံမှာပဲနေမှာဆိုရင်ပဖွဲ့မျိုးတွေမှာပါမယ်ထင်တယ်အဲ့တော့ तू ကအဲ့လိုလိုမျိုးဖျားနဲ့ပတ်သက်ပြီးတော့သူရဲ့တောက်လောင်မှုဟာအလွန်ပြင်းထန်တယ်မြေကြီးမှာကောင်းငင်မှာကိုရောရဲ့အနည်းဆုံးမှရှိရတူကျွန်တော်ပဲဖြစ်ချင်တယ်ဒီနေ့ဗနေယောကဖျားကိုအဲ့လိုမျိုးတောင်းဆိုလဲကိုရောနဲ့ပုံနီးချင်တယ်ကျွန်တော်ကျမဆူတောင်းချင်တဲ့ကိုရောထန်ချင်းကပ်နေတယ်အစာရှောင်ချင်းနဲ့ကိုရောထန်ချင်းကပ်နေတယ်ကိုရောနဲ့ပုံနီးချင်တယ်ကိုရောပိုတိချင်တယ်ဝိညာဉ်တော်ကိုရောကျွန်တော်ပုံမှာထင်ရှားပါကိုရောပိုတိရတဲ့အခွင့်ကိုပေးပါလို့ဘယ်နည်းကတောင်းတနေလဲယာကုပ်နဲ့ယောဟန်အဲ့ဒီကာလမှာအဲ့လိုမျိုးတောင်းတနေတာဖြစ်တယ်ယေရှုကလာပြောတယ်အဲ့လိုပြောတဲ့ခါမှလည်းယေရှုကပြန်ပြီးတော့သူတို့ဖြေတယ်မင်းတို့ငါတောက်တဲ့ခွက်ကိုတောက်နိုင်လားငါခံမဲ့ဗတ္တိဇံကိုခံနိုင်သလားအဲ့လိုမျိုးပြောတဲ့ခါမှာသူတို့နေရာကိုဘာပြန်ဖြေလဲဆိုကိုရောတောက်တဲ့ခွက်ကိုကျွန်တော်တို့တောက်မယ်ကိုရောခံတဲ့ဗတ္တိဇံကိုကျွန်တော်တို့ခံမယ်။ဒီရားဘာကိုပြောရလဲဆိုယေရှုကငါရဲ့လက်ရာနဲ့လက်ဝဲမှာနေမယ်ဆိုရယ်ငါတောက်တဲ့ခွက်ငါခံတဲ့ဗတ္တိဇံဆိုတာယေရှုခရစ်တော်တောက်တဲ့ခွက်ယေရှုခရစ်တော်ခံတဲ့ဗတ္တိဇံကနာကျင်ခြင်းဖြစ်ယေရှုကခမီးတော်ဆုတောင်းခဲ့တယ်လေကိုရောဤခွက်ကိုလွန်သွားလို့ရရင်လွန်သွားပါစေအဲ့ဒီခွက်ကဘာလဲနာကျင်ခြင်းခွက်လူတွေဝင်နေလူတွေအပြစ်တွေအားလုံးကိုထည့်ထားတဲ့ခွက်ဖြစ်တယ်။ယေရှုတော်မှလွန်သွားခြင်းနဲ့ခွက်။အဲမေယောဟန်နဲ့ယာကုပ်ကကိုရောအဲ့ဒီခွက်ကိုကျွန်တော်တို့တောက်မယ်။ကိုရောတောက်တယ်ဆိုကျွန်တော်တို့တောက်မယ်။ကိုရောနာကျင်တယ်လို့ပဲကျွန်တော်နာကျင်ခံမယ်။ကိုရောခံတဲ့ဗတ္တိဇံယေရှုခံတဲ့ဗတ္တိဇံပါလေ။နာကျင်ခြင်းဗတ္တိဇံ။သေခြင်းဆိုတဲ့ဗတ္တိဇံ။ယေရှုမေးရဲ့ငါခံတဲ့ဗတ္တိဇံမင်းတို့ခံမလား။ကိုယ်တော်ကျွန်တော်တို့ကိုယ်တော်ခံတဲ့ဗတ္တိဇံကျွန်တော်တို့ခံမယ်။အဲကြောင့်ယေရှုကပြောတယ်အငယ်39မှာအကျွန်ုပ်တို့ဒီတက်ဆွမ်းနိုင်ပါသည်ဟုပြောတော့ယေရှုကငါတောက်ရသောခွက်ကိုသင်တို့ဒီတောက်ရကြလိမ့်မယ်။ငါခံသောဗတ္တိဇံကိုလည်းသင်တို့ခံရကြလိမ့်မယ်။ယေရှုကဒီလိုပြန်မပြောအမင်းတို့ခံနိုင်မှာမဟုတ်ဘူး။မင်းတို့ဒီခွက်တောက်နိုင်မှာမဟုတ်ဘူး။ဒီဗတ္တိဇံမင်းတို့ခံနိုင်မှာမဟုတ်ဘူးလို့လည်းယေရှုမပြော။ယေရှုက
မင်းတို့တောက်ရမယ်မင်းတို့ငါခံတဲ့ပဋိဇံလေခံရလိမ့်မယ်လို့ပြောတယ်ဒါမဲ့သူဆုံးမှာရောယေရှုကပြောတယ်သို့တော်လေငါလက်ရလက်ဝဲဘက်မှာထိုင်ရတော့အခွင့်ကိုကအချင်းသူတို့ဖို့လို့ငါပြင်စီထိုးသူအားသာငါပေးပိုင်သည်ဟုမိန်တော်မူ၏ယေရှုကသူတို့ကိုငါတောက်လိုက်ခွတ်တောက်နိုင်လားငါခံတဲ့ပဋိဇံခံနိုင်လားလို့မေးတဲ့အခါထိုးသူတွေတောက်မယ်လို့ပြောတယ်ယေရှုကလည်းဟုတ်ပြီအဲ့ဒီအတိုင်းဖြစ်လိမ့်မယ်ကြည့်ပါသူတို့ကဘလောက်ထိယေရှုနဲ့ပတ်သက်ပြီး serious ဖြစ်လဲကိုရောကျွန်တော်တို့နာကျင်ပါစေကိုရောကျွန်တော်တို့ရဲ့အသက်တာတစ်ခုလုံးကိုကိုရောကိုပေးတယ်ကိုရောကြိုက်တယ်လို့သုံးပါဆိုပြီးသူတို့စက္ကပ်အနှံထားတယ်အရာမျိုးဖြစ်တယ်တကယ်ပဲသူတို့ပြောတဲ့အတိုင်းပဲဖြစ်လာတယ်ယေရှုခံတဲ့ဗတ္တိဇံကိုသူတို့ခံရတယ် first generation နဲ့သူတို့တွေကခရစ်တော်နောက်ကိုလိုက်တဲ့ပထမဦးဆုံးမျိုးဆက်တွေဖြစ်တဲ့အတွက်ဖိနှိပ်ခြင်းညှဉ်းဆဲခြင်းတွေများစွာခံရတယ်အဲ့ဒီထဲမှာခေါင်းဆောင်ဖြစ်တဲ့အခါပို့ပြီးတော့သူတို့ဟာအဖို့ခပေးရတယ်ယာကုပ်ကပထမဦးဆုံးမာတုရအဖြစ်အသေးခံရတဲ့တမန်တော်ဖြစ်လာတယ်တမန်တော်ဝုဒ္ဓခန်းကြီး7ကျမတို့မြင်ရတယ်တမန်တော်ဝုဒ္ဓခန်းကြီး7ငယ်7မှာထိုအခါဟေရုမင်းသည်သင်းဝင်သူအချို့တို့ကိုညှဉ်းဆဲခြင်းကစီရင်၍ယောဟန်၏အကိုဖြစ်သောယာကုပ်ကိုဓာတ်နှင့်ကုတ်မြတ်လေမာတုရအဖြစ်အသက်ခံပထမဦးဆုံးလောကမှာရှိခရိယန်တွေချင်းချောက်ဖို့အတွက်တမန်တော်တွေအားလုံးငြိမ့်ငြိမ့်နေစေဖို့အတွက်ဟေရုကယောဟန်ကိုတတ်တယ်။ယောဟန်ပြီးရတယ်ဘုသူ့တတ်ဖို့ဟေရုဂျန်စီလဲဆိုပေထရုကိုတတ်ဖို့အတွက်ဂျန်စီ။ပေထရုထောင်ထဲမှာချထားတယ်။ပေထရုလည်းပါထူးလဲ။ပေထရုလည်းယေရှုနဲ့ပတ်သက်ပြီးအယမ်းစိတ်အားကြီးရယ်။ဆရာကြီးကဘာနဲ့သူပြတာလဲ။တောင်းဝင်ယူတယ်။အသင်းတော်စပြီးဖြစ်လာတာပေထရုရဲ့ဥဆောင်မှုကြောင့်တမန်တော်ဝုဒ္ဓခန်းကြီးနှစ်မှာတန်ရှင်းသောဝိညာဉ်တော်ဆင်းကြွတဲ့အခါသူတို့ရဲ့အထဲတွေကနေပြီးတော့ဘုရားခင်ကပထမဦးဆုံးစုကျေးစုဖြစ်တဲ့အခြားသောဘာသာစကားကိုသူတို့ရဲ့အထဲကနေထုတ်ဖော်ပြီးတယ်။အဲ့ဒီအခါမှာတပည့်တော်120စလုံးကအခြားသောဘာသာစကားတွေပြောကြတဲ့အခါပဝင်းချေကလူတွေလာပြီးတော့ကြည်ကြတယ်။ဟဲ့ဘာတွေဖြစ်ကြတာလဲ။ဒီအရင်ငါတို့ထူးဆန်းလိုက်တာဆိုပြီးတော့ပြောတဲ့အချိန်မှာချို့လူတွေဒါသူတို့အရက်မူးနေတာထင်နေဆိုပြီးပြောလာတဲ့အခါပေထရုကဘုရားရဲ့နှိုးဆော်မှုကြောင့်မတည့်ရပြီးတော့ခေါင်းဆောင်တယောက်အနေနဲ့တာဝန်ယူပြီးတော့နှုတ်ကပတ်တော့ဟောပြောတယ်အဲ့ဒီနေ့မှာလူ3000ပြောင်းလဲတယ်ဝါဟာလေလုယာမိစေစဉ်းစားကြည့်ပါပေဒရုဒါကြောက်ပြီးတော့အဲ့နေ့မှာဗဇက်ပိတ်ခဲ့မယ်ဆိုရင်လူတွေရဲ့ဝေဖန်မှုတွေလူတွေရဲ့ပြောဆိုမှုတွေကြောက်ပြီးတော့ဗဇက်ပိတ်ခဲ့မယ်ဆိုရင်အဲ့ဒီမှာအသင်းတော်ပေါ်လာစရာကြောင်းမရှိယုံကြည်သူတွေပေါ်လာစရာကြောင်းမရှိအရှိန်ဟုန်နဲ့အသင်းတော်လို့ထားလို့ရမှာမဟုတ်ဘူးဒါပေမဲ့ပေဒရုဟာဝိညာဉ်တော်ရဲ့စကားကိုနားထောင်တယ် तू ဘာဆက်ကြုံရမလဲပေးရမယ့်အဖို့ခေါက် तू သိတယ်နာကျင်ရမယ်ယေရှုကလည်းကြိုပြီးပြောထားတယ်သူကောင်းငင်မတက်ခင်ကလေးကတနေ့မှသင်အလိုမရှိတဲ့အရက်ကိုလူတွေကဖမ်းဆီးပြီးသင်ကိုခေါ်သွားကြလိမ့်မယ်မင်းငါးနောက်ဆက်လိုက်တယ်ဆိုအဲ့ဒါကြီးကြုံရမယ်ဆိုတော့ तू သိထားတယ်ဒါပေမဲ့ဆက်ပြီးတော့ယေရှုနောက်ကို तू လိုက်ဖို့ဆုံးဖြတ်ပြီးသားပဲတနေ့မှကိုဘလို့တေရမလဲဆိုတော့သိထားတယ်အချိန်နေမှတော့မှ तू ဟာယေရှုနောက်ကိုပဲဆက်လိုက်ခဲ့ပထမဦးဆုံးသင်တော်ရဲ့ဖွင့်ဖွင့်ခြင်းနေ့မှ तू ဟာတရားဟောခဲ့တယ် तू ကြုံရမယ့်ဖို့ခါတွေ तू သိလျက်နဲ့ကြုံရတယ်နောက်နေ့မှသွားတယ်ဗိမ္မာန်တော်သွားတဲ့အခါမှာလူတယောက်ကိုကျမ်းမာစေတဲ့အတွက်ကြောင့်မို့လို့သူ့ကိုဖမ်းဆီးချုံနှောင်လိုက်တယ်ပြောတယ်တရားမဟုတ်ရအဲ့မဲ့ပေဒရုဘာပြန်ပြောလဲသိလားလူကိုကြောက်တဲ့နာထက်ဖယားကငါပိုကြောက်တယ်ဖယားအတွက်လုံးဝတောက်လောင်နေတဲ့ပုံကိုကြီးဖြစ်တယ်ဖယားတကယ်တော့သူ့ရဲ့ဘဝတစ်ခုလုံးကို तू ကပေးထားတယ်ငါဖမ်းချင်လဲဖမ်းလို့ရချုပ်ချင်လဲချုပ်လို့ရတတ်ချင်လဲတတ်လို့ရဒါပေမဲ့ငါယေရှုကြောင့်ငါဆက်ပြောနေဦးမှာပဲဒီလိုပုံကိုဖြစ်လာမယ်ဆိုယေရှုတည်တဲ့အတွက်ယေရှုကသူတို့ကိုသူ့ရဲ့အနာမှာအနည်းဆုံးမှာခေါ်ထားခဲ့ယေရှုရဲ့ passion ယေရှုရဲ့တောက်လောင်မှုယေရှုရဲ့ရဲရင်မှုယေရှုရဲ့ယုံကြည်ခြင်းယေရှုရဲ့ဉာဏ်ပညာယေရှုရဲ့ဗိသိက်ခြင်းတွေအားလုံးကိုသူတို့ဟာအနီးကပ်သင်ခွင့်ရခဲ့အဲ့ဒီအခါမှာဘာဖြစ်လာလဲသူတို့ကိုယ်တိုင်လည်းပဲလောကကြီးမှာပြန်လည်ပြီးအသက်ရှင်တဲ့အခါမှာယေရှုနဲ့တပုံစံနဲ့ဖြစ်လာတယ်ဒါပေမဲ့သူတို့ပေးရမယ့်အဖို့ခေါက်သူတို့တည်အဲ့ဒီပေဒရုကနာကျင်ခြင်းတွေကြောင့်သူထောင်ချခြင်းခံတယ်သူရှိမှယာကုပ်ကိုတတ်ပြီးသွားပြီခုနကတော့ကျမတို့ဖတ်ခဲ့တဲ့တမန်တော်ဆက်နှစ်အောက်မှာပဲပေဒရုကိုတတ်တော်မှာဖြစ်တယ်အဲ့တော့ပေဒရုကိုချုံနောင်ထားတဲ့အချိန်မှာဘုရားခင်ကပေဒရုရဲ့အချိန်တော့မရောက်သေးဘူးကောင်းငင်တမန်ကိုဆေးလွှတ်ပြီးသူ့ကိုထောင်ထဲကနေထုတ်ခေါ်သွားတယ်ဒါပေမဲ့ပေဒရုကထောင်ထဲကနေထွက်သွားပေမဲ့လေဟာငါပါဇက်ပိမရတော့ပဲနော်ငါဟိုတလောကပဲကတ်တီးလေးတေဂါနီကနေလွတ်လာတာငါအခုတော့ပြန်ပြီးတော့ဧဝံဂေလိကိုဟောလို့မရသေးဘူးငါနားလိုက်အောင်မယ်ဆိုတာမျိုးမရှိဆက်ပြီးတော့ဧဝံဂေလိတရားကိုဝေငှနေစေပဲ။ Wow! Hallelujah! Hallelujah! အဲ့ဘာလဲ?သူတို့ရဲ့ဖျားနဲ့ပတ်သက်တဲ့
Tao la mo. Tru payane patate na lomda. Payaga miene. Payang pajang di lutonya wo tuye anizoma yuira leso. Tru jizong lorom ho. Dame tuye payane patate na lomda ga. A yang o pientane dra. Payane patate tuye na lomda ga. Jongji jin a piwani de dra. Pedro Ali, Patama Uzong Yeshugo, Payataro Pi Winkane de Pero Pite, Luriare, Goro Elia Lupure, Chuale Johan Lupure, Choluria, Prophet Lupure. Tane, Yeshua made a meong out blooming little media capitra, Goro Gare, Crito Dudo, Payaye Taro Pite. Yeshua and Buare, wow, damn you, me at Duida, Popiara, Motanshin, no winning of Popiara. Pedro Yongji de Yeshu, Yeshu a Payada of Pete, Yeshu a Maru, a Pican gate, a maid to Pete, so to Yongji de Tomalumu, then the Yama Pibu, Pedro, Yeshu Yongji care. Yohan and Tony Lagame Payane Patabi, GJ Yongji, to Mira Piari Dore, Yohan Alonte, no Piari Jam Yiki de Tua. To be a biari dore and two san lone, and Ozak of Tabetualo Chai, Tabita Paya, the King of Gapu. Payane Patabi Druha, 100%. Yonji Sage Hamushi de Dure. Payane Patabito Nanere Pimja Chedi Drua, Yashike, Pajame. Paya would draw a saint alone, a dream and sang a biro. Do we need it to reap your dead drop? But tomorrow at the Daha Piane and Nizoma de Gedwajana. So, Jamari Yongji Jenny. Jamari Nalong Dari, Jensen Mulure. Payao Jamari Chit in Nalong Dari, Jensen Mulure. Jamari a tedious than the Yari, Paysha Bulure. Payao Jamari Say Nalong, a dream as Yongji Ma. Jamari and Nalong Dari, Payati Kay and the Tao Long Ni Mabe. Payao Jamari do it and Nigo. Paycolu Yam. Payao Ludam Chitabe. Aloe and Nama. She needed to work. Mira machine needed. Ame, Dabime, Baduria, do ye, and Nizomu, Chinka Quinam, Lazor. Nalong Dari, Pinson Edure. Yongji Jenny Pinson Edure. Aro, Jamaro Nalong Dari, Pinson Mulu, Jamaro Nalong Daga, Crito, Dwazi Genenia, Dwar and Nalong Da. Crito, Lucy Genet, a yard, looked in Nalong Da. My Amuro song, I she didn't yam, she did look pure, Jansa. Tomorrow, a Payan, Amuro San Loco, Bure, Payaye, Lulo go go chorus, Payana Lona, she didn't yam, she yame. Balloon poke up, she. Balloon, Payaye, down so move, she. Tomorrow, Duana, Mala. Tomorrow, San Ne Kama, Payakin down so red yarn, yai she. The Covid could pay at my at the time, a do video down so lie. Sagaza, Rojama, Payaga, home sale leader, they are in a down so red. Rojama, home sale leader, Sapiolari. Then if you pay out the center of the lare, then Osialo put a pair down so lare. Jamasabi, Lutons a lot down when you anibro, Lungas a lot Jamasabi down when you liare. A chima, papillas raw, Jamaru meet Azula, America Nangango, Spianche new time poy and draw Queen Alare. A chima, America's or Alone theatre dime, Lu dying a map city. Lu dying am at one legion, Malaysia Maluita Domemia, Labiro Nida, America Twajan, Sound Nija, Miare. Tomorrow, let Queen Yala, Tanajama Pia made a goro, Jama Toyamla, Tamamo di Mavis, Sunny Yamla. H. Majama, Pitcher, or Atenoma, Papians, and Happy Villas, or Jamaro, Atenoma, the Pedro Pitchens are young, Yabba Jansa Jang, but Mauzon J. Pumbo Yandra, Jonia, and Happy V, Jamari listening to and Happy V, Bernard Quarrel, History Makers Re Conference, Jamari Losan Boyandra, she, and the town set the Kunem, Pitt, Mamma Yaya, Jamarmidazu, Queen Yala, and the town set the July Ma. ตั้วบ่ยันตั้วอขุนยะล่ะဖြစ်တယ်အဲ့တော့ဒီအရာနှစ်ခုကိုပြင်ဆင်ထားတယ်အသင်းတော်မိုက်ချိန်မှာလူ၅၀လောက်ရှိတယ်အဲ့တော့ကျွန်မစဉ်းစားတယ်လူ၅၀လောက်ကတော့ကျွန်မတို့အရင်မက်မောစရာမဟုတ်ဘူးเนาะအဲလူ၅၀လောက်ရှိရဲ့အသင်းတော်ကအရင်ကြီးတော့အဲမက်မောစရာမဟုတ်ဘေးနေရာပဲတော်တော်ပြန်စနိုင်မှာပဲငောကိုယ့်ရဲ့အထဲမှာတော့တည်ဒါပေမဲ့ဖျားသခင်ကျွန်မကိုဘာလုပ်စေချင်လဲဆိုတော့ကျွန်မ
ဒီနိုင်ငံမှာဆက်နေပါလို့ဘုရားကျွန်မကိုပြောလာကျွန်မသိတယ်ကျွန်မနှလုံးသားထဲမှာဘုရားစကားပြောလာပြီးတော့ကျွန်မဝိညာဉ်ဖခင်နဲ့ကျွန်မတိုင်မင်တဲ့အခါဘာပြောလဲဆိုတော့မင်းတာမန်အလုတ္တမဘဖြစ်ချင်တော့အမေရိကသွားပါတဲ့
ဒါပေမဲ့ဖခင်အသုံးပြုတဲ့ဖခင်လူဖြစ်ခြင်းဒီမှာနေမြုံဖခင်ဒီမှာခေါ်တယ်အဲ့လိုမျိုးပြောတဲ့အခါမှာကျမအယမ်းအံ့ဩတယ်ကျမရောလေဖခင်စကားပြောထားတယ်ဆရာရောလေဖခင်ခင်စကားပြောတယ်အဲ့တော့ကျမသိတယ်ဒါဖခင်ကျမကိုပေးတယ် confirmation ပဲဖြစ်တယ်ဒါနဲ့ကျမဆက်နေဖို့ဆုံးဖြတ်တယ်လူတွေအမြင်မှာကြည့်မယ်ဆိုရင်တော့တော်တော်လေးကိုယူမိုက်တဲ့ဆုံးဖြတ်ချက်ဖြစ်တယ်ကျမအားလုံးကကဲ့ရဲ့တယ်အယမ်းမိုက်တယ်သူတယောက်စားပဲကြည့်တယ်သူမိသားစုကိုမကြည့်ဘူး ကျမမောင်ငယ်ဆုံးဆိုအဲ့ဒီအချိန်မှာဆိုရင်ကြောင်းမတက်ရဘာလို့လဲဆိုမလေးရှားမှာဒီပညာသင်စရိတ်တွေအရင်စရိတ်ကြီးတဲ့အတွက်ကြောင့်သူကတကယ်တော့အဲ့ဒီအချိန်မှာ17နှစ်လောက်ပဲရှိသေးတယ်ကြောင်းတက်ရမယ်အရွယ်ဒါပေမဲ့ကိုကတစ်ဖက်မှာအမှုတော်ဆောင်နေဆိုတော့ဒီနိုင်ငံကြောင်းနေလဲမထားနိုင်အဲ့သူ့ရဲ့ပညာရေးကိုလဲ sacrifice လုပ်ထားတယ်အများကြီးသူလဲအဖိုးခပေးရတယ်ဒါပေမဲ့ကျမတယောက်ဖြစ်ဆုံးဖြတ်ချက်နဲ့ကျမမလုပ်ပါဘူးကျမရဲ့မိခင်တိုင်မင်းနဲ့ကျမမောင်နှံရောက်ကိုလဲတိုင်မင်းနဲ့ ငါတို့မတွားဘူးတော့ဖရာတော်ငါ့ကိုစကားပြောတယ်ဒါပေမဲ့မင်းတို့ရောသဘောတူလားအမေတဘောတူလားမေးတဲ့အခါမှာအားလုံးကသဘောတူပေးတယ်ဖရာသခင်ရဲ့ကျေးဇူးတော်လည်းဖြစ်တယ်ပြီးတော့သူတို့ကိုယ်တိုင်လည်းဖရာအတွက်အစီခံခြင်းနဲ့နှလုံးသားရှိကြတယ်ဆိုတော့ကျွန်မမြင်ရတယ်အဲ့ပညာရေးတွေကိုမောင်ရဲ့ပညာရေးတွေကျွန်မအနေနဲ့အဖိုးကပေးရတဲ့အရာရှိတယ်ပြီးတော့ကျွန်မကိုယ်တိုင်ရဲ့ပညာရေးเนาะကျွန်မတို့
ကျွန်မတို့ကလည်းမလေးရှားလူတွေဆိုပိုသိပါတယ်เนาะအဲ့တော့ဒါပေမဲ့သွားမယ်ဆိုအခွင့်အရေးတွေအများကြီးရှိတယ်ဖះပြောတယ်ငါမင်းတို့ဒီမှာနေစေချင်တယ် ဖះနေစေခြင်းလဲဆိုကျွန်မဘာလို့ဖះသခင်မှာကျွန်မရွေးချယ်တာပေါ့အဲ့တော့ကျွန်မနှစ်ထောင်ဆက်တခုနှစ်မှာမိသားစုလိုက်အမေရိကနိုင်ငံပြောင်းရွှေ့နေထိုင်ရမယ့်ခွင့်ကျွန်မညင်းပယ်ပြီးတော့မလေးရှားမှာဆက်နေတယ်ဖះပြောရင်ငါနိုးထားမလို့လုပ်မယ်ဖះခင်ကတိပေးတဲ့အတိုင်းပဲနေ့အနေနဲ့ကြားတဲ့ခါမှာကြီးမားတဲ့လှိုင်းလုံးကြီးမလေးရှားမှာရောက်လာတယ်လူငယ်တွေအများကြီးပြောင်းလဲတယ်ခရစ်တော်ကိုနောက်
Rango, yes, located drop. Pia Jamal, do ye a knees on with Jamal sway collar. A jewelry up your eh. Ah, General Jamaru Pia, say a Samarulo, don't pure a canjane. Pia don't be gene, missy. Say chaba, Pia don't be gene, dear mamma shoe. Debe Pia poker down line. Beba, Pia poker down line. Menyan money. A yam yalo nello, my pure bane. A jewelry a go, nene laudoma, ludia yoga, najan, biolu meow. Nene la su lai lucien. Dobby, I'm lodo. Murum sound no. Ah, true. Nita mabiaro. A samalochin no. Go, Ludia yoga, matuichi on soundwararo. Go, Ludia yoga, matime in pura or loe. Dobby, samalochin no. Nabudumale, tima pujaram home. Chima pian sensare. Chima macambio re luso. Coaching did all machine did it. Benio John Kele. Yane on magaro. Towne canal she met in it, Louis. A mumu weep and then each my jar. ကျမတို့တင်းတော်မှာပထမဦးဆုံးစားပြီးအေဝင်ဂေလိပွဲလုပ်တယ်ပထမဦးဆုံးချိန်လုပ်တာဆိုအမားတွေကလည်းအများကြီးပဲဟိုကိုလည်းပထမဦးဆုံးချိန်အတွေ့အကြုံလည်းမရှိတော့လုပ်တဲ့အခါလူတွေဝေဖန်တယ်ဘယ်လောက်ထိတောင်ဝေဖန်လဲဆိုလို့ရှင့်နောက်တစ်ခါတဲ့ဒီလိုပွဲမျိုးမလုပ်ပါနဲ့တဲ့နော်အေဝင်ဂေလိပွဲမျိုးမလုပ်ပါနဲ့အရန်ရှက်လို့တဲ့အတင်းသူအတင်းသားတွေကပြောတယ်အစင်မပြေမှုတွေရှိလို့အစီစဉ်တ
ပြောပါဘူးလူတွေခါမှာအရန်အစင်ပြေလို့လဲမဟုတ်ပါဘူးဒါမဲ့လည်းနှစ်တိုင်းမှာဆက်လုံနေစေပဲတစုံတရာကပြောလို့ကျမတို့နောက်ဆုံးတော့မဟုတ်ဖះငေါ့ခေါ်ထားတယ်ဆိုတော့သိပြီဖះငေါ့ခိုင်းနေဖះငေါ့ကိုလုတ်ခိုင်းနေဆိုတော့သိပြီကျမတို့ဆက်လုံဖို့ဖြစ်တယ်အာမင်အဲ့တော့ဝေဖန်နေသူလားဆက်ပြီးဝေဖန်ပါလေစေမကောင်းပြောတဲ့သူလားပြောပါလေစေ Terus ni cuma orang yang masai mungkin, cuma orang apa yang ni cuma orang jahat yang beri ni aja.
အဲ့ဒါဒီကောင်းလေးမထင်ဘူးဖះကိုတင်ကြည့်ရမှာအာမင်ကျွန်တော်မထင်မဲ့မြင်ပြလို့လာအိုးအများကြီးပဲပေါ့တခါလေးမကြားကြင်အောင်ဆောင်းလေးလူရှိတယ်ဟုတ်လားမမြင်ကြင်အောင်ဆောင်းသွားတဲ့လူလည်းရှိတယ်ဆရာမဆိုတော့လက်ပြီးတော့ဟုတ်လားမနှုတ်ဆက်တဲ့လူလည်းရှိတယ်အများကြီးပဲကြုံရတယ်တယောက်ပဲကြုံရတာမဟုတ်မိတ်ဆွေလူတယောက်တည်းမထင်မဲ့မြင်ပြလို့ခံစားမနေနဲ့ကျွန်မတင်တဲ့အစားပေါင်းများစွာဆို
Male. Jimmy de Payadgo say can quen pajamulo, nia male. Matamu Ame Piano ujma sunlight. Kakere shire Lurimachi juba. Jesus and Gama Pioba. Tamasaloni save a pite. Tamaria papilla lassi lazro. Payane jamane jam, bobio jinni boy and rapilassi. Pia the can jamal blumian lavis, this are she lumian. Pia the anjamal gie kama. Oh, my nama drap, metajet lumian la. Eria papisi lazo, jama piane bobi jinni boy and rapilla. Tamajamaro, she gani toaki. The man on Giri, Jamaya Shia and Toaki, Park in Giri, Mami Debao, Truri a Pesa Muri, Truri and Nena Kamuri a Boma, Jamarua, Jesuro, Yamata Yakuinara Pite, Amyaji Tatabare, Truri a Pokapi Muri, Jamaru Bedoma Granted Malota, Bedoma Jamaru Yakwe Pulo Mayao Pite, Amyan Jamaru Jesu de Niamabe. The Majamati, Jamaya at the Damale, Piakin Jamau, Downy a Pokaraimo, Jamapi. Eri Yari ha. Piaye shame on machine, pure. The name of Piaga, Pian Sapila. Or makes we a kelo thing of Piaga down in a poor carry shea. And a jesuro pite. Be like ba. Any yari along the Piakin at them be that a booby gown at yari Pian Sapime. Jama American Nangan Dwabuli with Nian like Dava. Tame Pia Jama Ujiba, Thuyen Nangan order a thumb beauty Ludia Pilazide. Jamaya Mizazu like. And then I can carry a yard along, meet us like the Sabiri, a muro on Jamatia by Pieta Mobe, my meet us with the Kulong, Akuchimasole, a muro him a second day to repilare. American and Duarata, a sat a town on Bugane, Jamaro Love Mina, Ame, meet us like Payaya, a muro, a machine, Queen Yaraha, Gababo, my G Mare, Gongji Mingla, Chibare, Hallelujah, Ame, a Jamat. Jama pizza like that, yet the daily bar. Pay up yam pedaga, a sabam miazua. Miape aloma, jama a yamme pay out Jesu or chimane. Payakin jamarugo, down needed a poor carry. Payakin jamarugo, down sore a yari, alumu, jamaru be mala. The gayer and ole, jamarugo, jamaru mabaimu. Jamarue at the dao, go go go, mabaim, woozwa, jamaru tea. Tomorrow, pay out down there, ya, ma peasy, a pa, a jam, mam, shiro. Dilobure Galadi orasa, can you knit and get in the same up? The bolo ye at the shemotion, you, Dilobure. Nadi critter on it at two lawa katima at the cami. Dodo at the shin day. Todo sodo, nadi go nine mission. Critter the nga night shin on we. Go canana yakunga shindo at the day. Payad king in Zaro, young jijan up in tea. A jiba, Jamaro di Critone at Dudugare, my baby. Sara is Ramishido. The Gero Jamai at the Shinjan Crito Wapeta. Crito beat at the Crito Wait Hare at the Dapshita. Ada Jama Crito down at Yari Bablo, Mabea Male, two pine, two down eh, Piana Mabom Jibazi. Ame, Jamaru Bagani, Pama Piana be sway kinds ya Jamishi. The Kalima Chuluria looked at the Kuro Tuachinogo Dilo Biore. Tuachamaku, they said it, Najin unloaded pure. The Gero Mace with Dila. Tuatum load a mo crito loader. Tuatemo Dilo Biore Lumacanzavane, Tua crito Dilo Biore Lube, Yema. Jama de Yema, Singapore Nangama, Jama Conference dot the yen. Jama, you buy him the Kumian. A you buy him Nema by Mielez or Lurimia, see we tie the jar. Hey, my chodo luria, crito ye bong shum chazia, a loaded through a loaded. Hey, come, jama, yes, say sore, chima. Piajma pure, sarai bow, say sorale. Goro, through a goro in nama, shum chazia, pian loaded. Through a goro in nama, go, mati memin, bujare. Hey, come, crito, jama, papio lazero. Sarai, ngarari alone came. Pajamia, ngakoza, say so yarale.
ငါကားတိုင်းမာတော်မှလူတကာရဲ့အပြစ်တင်ဆွဆွေးခြင်းတွေအားလုံးကိုခံခဲ့တယ်ငါရတွေကိုခံတယ်ကိစ္စမရှိဘူးမင်းငါကိုစားစိတ်မဆိုးနဲ့ဖခင်ကျမအဲ့လိုပြောတဲ့အချိန်မှာကျမအထင်မှာချို့အမှုတော်ဆောင်တွေမကောင်းမြင်တာတွေရှိရဲ့တို့တွေရဲ့ဖခင်ဘုန်းတော်ရှုံချစရာအသက်ရှင်နေအရာတွေနဲ့ပတ်သက်ပြီးဖခင်ကျမတွန့်တင်တာလေးဖြစ်တယ်လို့နောက်တစ်ခုကပါလဲဆိုကျမရဲ့အသက်တာကိုလေလူတွေဘာပဲပြောပ
mission, crypto, Jamai, a tear machine. Ame, er, Babe, pure busy, Jamal, Drew, Bura, Mo, Crito, Bura, Crito, Arari, Along, Cane, Crito, Arari, Along, Dine, Arari, Along, Gum, Mamu, Pede, Gare, Mama, do Tedeca, Arari, Along, to Mamu, Bedu, Mama, to Curse Malobu, Bedu, Mama, Jane, Gorokong, and Liber, Dilubo, Mija, Vazilu, to Mapio Cable. อภตรุเยอเป็ดเมียโกคว่ลุบไปบาลุเวยีชูเปียวเกดิโลเวคริสต์วาจมารุต้องเปลี่ยนใจจินาဖြစ်တယ်อาเมนเออดินี่ตินไปได้พวกก็ยังจี้เลยลูกขันษาเนี่ยล่ะดินี่ตินตินโกตินจုံหนีย่าได้ยาริก็ยังญาลุเนี่ยกูรอจนเราตรุยังนาจินอองลุเตจมเราตรุเปียวได้ยังขันษาได้ลุตินขันษาเนี่ยล่ะคริสต์วาเปียวเนี่ยอะไรอาลุงโกงาขันเลยอะไรอาลุงโก งามหมู่ผิดเลยไม่เลยไม่หมู่เลยลูกดิเนี่ยคริสโตเปียวนี่เลยสวยบลูลงเลยเออตะเก้บาเวยอห์นฮะคริสโตตัวผู้ค้าชี้ซัวไปอ่ะอเจ็งๆตะคันเลยไม่สวยดีล่ะยอห์นฮะอเจ็งๆตะคันเนี่ยถ้าใบแม้ไม่เตยบลูนี้เนี่ยตะตะตัวไม่เตยอูเพิ่นอนาคตมาประมาณตัวท่าเลยสวยเป็นหมู่จวนสวยจวนตะคู่มาตัวท่าไปแล้วนาคตสุดอเฉิงอ้าลงอะไรมาเว้ย ตัวกงซงตัวสิเคเลยสุริยาอูจมารุตีขึ้นยาเอ้ดิตะไม้นี่อาภิญจี้มาได้อภูเขาตูเลยไปยาได้เยชูเปียวเคได้แต่แม้งาตอกได้ขวักกูตอกมะงาคันได้ปฏิจังคันมะเมนอะตะเมนไม่ป่ายงาป่ายนะทีปะเนี่ยว่ากูรอจนจมาบัวตะคู่ลงกูรอกูไปบาได้โลสักกะมะเลยจมาไอ้หลอမျိုးลงเก้ได้ 22 ไอ้ตรงนั้นเราไม่ติดไอ้สกะลงอ่ะเป็ดกองลูกจม้าสักกับไล่ตาดีโลพูคาริจုံล้าเมย์ဆိုတော့จม้าไม่ติดดีโลไอ้เย็บเป็ดชินดีโลအချိန်ပေးရမယ်ဆိုတဲ့အရာတွေဒီလိုနာကျင်မယ်ဆိုတာတွေจม้าไม่ติดไว้ไอ้ตรงอ่ะจม้าไอ้စကားကိုအရင်သဘောကျလို့ကိုရောจม้าဘွားတစ်ခုလုံးကိုယူပါကိုရောအားလုံးပေးတယ်လို့จม้าပြောလိုက်မိတယ်ไอ้ပြောလိုက်တဲ့အရာအတိုင်းပဲจม้าဘွားမှာจုံလာရတယ်ဒါပေမဲ့မိတ်ဆွေသိလားจม้าနော
crittle, popo dilare. Crittle jango pay crittle ne a do do almian jinny. Can a chamale, tico yadlo, najin jinny, can a camale, crittle bedule, so jama tico yar. Adrajam lujuma, one yawde, pay a pokal and najin, a lujuma the camma missins out pide. Yemen neighbor did it. Jamata bobby poka be de do it, yai she did it. Damajama subido sakatai, jama bowad kulong and crittle, drop a pide. Gorojama, a chose say by a sara eat was with chan haramishi, jada juba kuro. Jada juba, goro bono, drop him as well, jama bowad kulong be. Did a piar can ha? Do ye a nizoma, ne queen yare do we ha? Through bowad kulong beat harry do we pide as well. Along Nalis each and a. A yaw chinzi I ha, Piae, don't pugin, Piakin, don't pugin, eh? Makes you Piakin take chitte. The Majmaru Bagani, Bala ready pit the laser upon my Piakin, yaw chinzi, don't pugin on my pite. A yaw chinzi and Piakin, Gongji Bivasi.